了，那别随便买，多久了？对了，我这。哦，这都是有大的了。I 手表的，但抓紧我这那有上来的那个，我那边别。我明天就说见面那边。我还经过嘛，再出来那碰碰，对不对？Hello. Đi tìm cha mẹ chồng nhá.
တော့ဒီညသင်မဲ့အကြောင်းအရာကဘာလဲဆိုရင်เนาะဒီ underwater drone technology အကြောင်းကိုသင်မှာဖြစ်တယ် underwater drone technology ကရေအောက်ကနေပြီးတော့မှ drone တွေကိုเนาะလွှတ်တဲ့ပညာပေါ့လေအဲ့ဒါကိုသင်မှာဖြစ်တယ်အဲ့တော့ဒီ drone technology ကအရေးကြီးတယ်ဘာကြောင့်လဲဆိုတော့အထူးသဖြင့်ဒီအာရခဒေသမှာဆိုရင်ဒီစစ်ကောင်စီအနေနဲ့ကနော်သူတို့ရေတပ်ကိုအားကိုအဓိကထားပြီးတော့တိုက်နေတယ်အဲ့ဒီရေတပ်ကိုကျွန်တော်တို့ကခုခံနိုင်ဖို့အတွက်ကဆိုရင် drone technology ကအရေးကြီးအဲ့တော့ခုသင်ပြမယ့်အကြောင်းအရာက underwater drone technology အဲ့တော့သူနဲ့ပတ်သက်တဲ့ link ကဒီမှာပေးထားတယ် link ကိုဘယ်လို share ရမလဲဆိုတော့ view.iqitengelcollege.com ကိုဝင်လိုက်မယ် view.iqitengelcollege.com အဲ့ဒီမှာနော်ဘာဆက်ရှိမလဲဆိုတော့ weekly lesson ဆိုတာရှိမယ် weekly lesson weekly lesson ကနေပြီးမှ click လုပ်တဲ့အခါမှာဆိုရင်ဘာရှာမလဲဆိုရင်เนาะဒီ drone technology ကအောက်ဆက်ဆင်းသွားတဲ့အခါမှာဆိုရင် underwater drone technology ရှိမယ်သူ့ကို click လုပ်လိုက် underwater drone technology ကိုတွေ့မယ်ဖြစ်တယ်အဲ့ဒီအခါမှာဆိုရင်တို့ကဒီ drone technology နဲ့ပတ်သက်လို့ပထမဆုံးဘေး underwater robot အဲ့စာကိုဒီရေအောက်မှာရှိတဲ့ robot တွေကို underwater robot ကိုပါတိဆောက်တဲ့အကြောင်းဒါကဘာလဲဆိုရင် underwater robot တိဆောက်တဲ့စာအုပ်ရှိတယ်လိုအပ်တဲ့ပစ္စည်းတွေကတော့ဒီမှာတိဆောက်တဲ့ပုံစံကတော့ဒီမှာရှိတဲ့ robot ပုံစံပေါ့လေဒုံကတော့အသေးသေးအမျိုးမျိုးဆိုတော့အဓိကတော့ဘာလဲဆိုတော့ဒီစကားစသင်းမောကိုအနောက်ကနေကပ်ပြီးတော့မှရေအောက်ကနေပြီးတော့เนาะဒီမိုင်းခွဲတာကိုဘာလို့လုပ်ဖို့အတွက်ကဒါကတိတ်ပြီးတော့ကြီးတော့လုပ်ကြရတော့မလို့ဒါခတ်သေးသေးပုံစံပေါ့အခုဒီမှာခတ်သေးသေး drone ပုံစံတိဆောက်ထားတဲ့ဟာကိုပြထားတာအဲ့ဒီပုံစံမှာဆိုရင်ဘာလို့လဲပစ္စည်းက PVC လိုအပ်တဲ့ပစ္စည်းတွေဒီမှာပေးထားတယ်เนาะလိုတဲ့ပစ္စည်းတွေအဲ့ဒါပေးထားတယ်ဒါကလိုအပ်တဲ့ပစ္စည်းတွေပေါ့ပြီးတော့မှဒါနဲ့ပတ်သက်တဲ့เนาะပစ္စည်းတွေကိုမှတက်ဆင်တဲ့ပုံစံတွေမှာပြထားတယ်နောက်ဒီဖြတ်ရမယ်ဘယ်လိုထိတက်ဆင်ရမယ်ဘယ်လိုတိဆောက်ရမယ်ဒါတွေကိုဒီမှာအသေးစိတ်ပုံနဲ့ပြထားတယ်เนาะဒါ drone နဲ့ပတ်သက်တဲ့တိဆောက်တဲ့ပုံစံမျိုးတွေပေါ့ဒါကိုတက်ဆင်တဲ့ပုံစံတွေလည်းဒီမှာပြထားတာဖြစ်တယ်ပြီးတော့အဲ့ drone ကိုမောင်းဖို့အတွက်ကရေလုံတဲ့ motor လိုတယ်အဲ့ motor လိုတယ်နောက်ဒီ motor နဲ့ပတ်သက် control ပုံစံပေါ့အဲ့ဒါဒီမှာရေကိုပါကာကွယ်တဲ့ sealing လုပ်နိုင်တဲ့ဒီ motor control စနစ်ကိုဒီမှာပေးထားတယ်เนาะဒီမှာဒါနဲ့ပတ်သက် drone ကိုမှ center မှာတိတိကျကျနဲ့เนาะtrade လုပ်ရမယ့်ဟာတွေ cap လုပ်ရမယ့်ဟာတွေအဲ့ဒါတွေပေးထားတယ်ပေးထားပြီးတော့မှအဲ့ဒီအားနဲ့ပတ်သက်တဲ့เนาะ motor ကိုဝါယာတွေဆက်သွဲတဲ့ပုံစံတွေပေးထားတယ်နောက်ပြီးတော့ waterproof လုပ်တဲ့ပုံစံတွေ motor မှာ waterproof ဘယ်လိုလုပ်မလဲเนาะအဲ့ရပုံစံတွေပေးထားတယ်ပြီးတော့မှအဲ့ water နဲ့ပတ်သက်တဲ့ဟာတွေเนาะဒီ coin တွေဘယ်လိုထည့်မလဲပေါ့လေအဲ့ water တွေကို coin ထည့်တာတွေအဲ့ motor ကိုဘယ်လိုတက်ဆင်တဲ့ဟာတွေရှက်ကိုဘယ်လိုတက်ဆင်တဲ့ဟာတွေကိုဒီမှာပေးထားတာဖြစ်တယ်ဒါနဲ့ပတ်သက်လို့အဲ့ drone တိဆောက်တဲ့ဟာနဲ့ပတ်သက်လို့เนาะသူ့နဲ့ပတ်သက်တဲ့ဒီအထက်မှာ motor တွေတက်ဆင်တဲ့ပုံစံတွေပေါ့လေအဲ့ဒါတွေပေးထားတယ်เนาะဒါက motor နဲ့ပတ်သက်လို့တက်ဆင်တဲ့ပုံစံတွေပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့ gear box နဲ့ control box ကိုဘယ်လိုတက်ဆင်ရမလဲအဲ့ control box နဲ့တက်ဆင်တဲ့နည်းလမ်းတွေပေးထားတယ် control box ကိုဆက်သွယ်တဲ့နည်းလမ်းတွေဒီမှာပေးထားတယ်ပြီးတော့အားလုံးပုံတဲ့အခါမှာအဲ့မှာသုံးရမယ့် control circuit board ပေါ့ဒီ motor ကိုမှလဲပတ်ဖို့အတွက် drone ကိုလဲပတ်ဖို့အတွက်ဆိုရင်ဒါ circuit board တက်ထား circuit board တက်တဲ့အဲ့တက်တဲ့ circuit board နဲ့ပတ်သက်တဲ့ IC circuit ပတ်လမ်းအဲ့မှာပေးထားတယ်ပြီးတော့မှဒါအဲ့ IC ပတ်လမ်းကိုဘယ်လိုတက်ဆင်မလဲเนาะအဲ့စနစ်တွေအဲ့မှာဂဟေဆော်တဲ့စနစ်တွေပေးထားတယ်ပြီးတော့မှအားလုံးကိုဒီမှာ motor ကိုတက်ဆင်တဲ့ assembly လုပ်တဲ့ပုံစံတွေပေါ့ assembly လုပ်တဲ့ပုံစံတွေမှာပေးထားတယ်เนาะဒါကဘာလဲဆိုတော့ဒီ drone မှာပတ်သက်တဲ့ပထမတိဆောက်တဲ့ပုံစံပေါ့ဒုတိယစနစ်ကတော့ဘာလဲဆိုတော့ underwater robot ကိုတိဆောက်တဲ့ပုံစံဒုတိယစာအုပ်ကထို့တူပဲဒီမှာ robot တိဆောက်တဲ့အခါမှာအဲ့ underwater robot ရဲ့ design ပုံတွေမှာပေးထားတာဖြစ်တယ်အဲ့မှာလိုအပ်တဲ့ပစ္စည်းကိရိယာတွေဒီမှာပေးထားတယ်နောက်ပြီးလိုအပ်တဲ့ပစ္စည်းเนาะ tools တွေပေးထားတယ်နောက်ဒီအစိတ်ပိုင်းတွေเนาะဘယ်လိုအစိတ်ပိုင်းတွေတက်ထားမလဲနောက်ပြီးတော့သူ့နဲ့ပတ်သက်တဲ့ bunker တလက်တွေเนาะအဲ့တက်ဆင်ရမယ့်ပုံစံတွေပေးထားတယ်နောက်ပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့လိုအပ်တဲ့ circuit board တွေတက်ဆင်တဲ့ပုံစံတွေပေါ့ဒါတွေကတော့ဒီနောက် design တစ်မျိုး
အဲ့ဒီမှာလိုအပ်တဲ့ electronic နဲ့ပတ်သက်တဲ့ဒီပစ္စည်းကိရိယာတွေရေထဲလုံဖို့အတွက်ဘယ်လိုတတ်မလဲနော်သူနဲ့ပတ်သက်တဲ့ဒီ drone ကိုတိဆောက်ဖို့အတွက်ဒီ battery ပတ်လမ်းပုံစံနဲ့ပတ်သက်လို့တိဆောက်တဲ့နော်စနစ်ပတ်လမ်းစနစ်တွေပြထားတယ်ပြီးတော့အဲ့ဒါနဲ့ပတ်သက်တဲ့ battery ကိုမှဘယ်လိုပုံစံမျိုးနဲ့နော်ဆက်သွယ်မှုပြုမလဲအဲ့ဒါနဲ့ပတ်သက်လို့နော်တိဆောက်တဲ့နည်းလမ်းတွေပေါ့ sensor pressure sensor ကိုတတ်ဆင်တဲ့နည်းလမ်းတွေပေးထားတယ်ပြီးတော့ဒါကတော့ဗာလဲဆိုတော့ drone မှာရှိတဲ့ဒလက်တွေပေါ့လေအဲ့မှာပန်ကာအားလုံးပေါင်းပန်ကာအားလုံး4ခုရှိ6ခုရှိတာပေါ့နော်အဲ့ဒီထဲမှာသွားတဲ့ခါမှာဆိုရင်ဒီပန်ကာဒလက်တွေရဲ့လေပတ်မှုကိုမူတည်ပြီးတော့မှလိုအပ်တဲ့အချိန်ထိန်းတာတွေနော်ဥဒိချက်ထိန်းတာတွေလုပ်ဖို့အတွက်ကအားလုံးပေါင်းကိုပန်ကာပေါင်း6ခုတက်ဆင်ထားတယ်အဲ့တက်ဆင်ထားတဲ့ပန်ကာ6ခုကိုမှ control circuit နဲ့နော်သူမှရှိတဲ့ battery စနစ်တွေတက်ဆင်ထားတာဖြစ်တယ်ရှင်းပြောရတော့ဒီ under drone ကတော့ခပ်သေးသေးဟာမျိုးရေအောက်ကနေပြီးသွားတဲ့ပုံစံမျိုးပေါ့အဓိကကတော့ဗာလဲဆိုဒီစကားသင်္ဘောတွေပါလာရင်သူတို့ကအားနဲ့ချက်ရှိလေအဲ့ဒီသူတို့အထိကိုနားကိုကပ်ပြီးတော့နော်လုံနိုင်ဖို့အတွက်အဲ့ဒါအဲ့ဒီစနစ်တွေတော့ drone နဲ့ပတ်သက်တဲ့အသေးစားတွေတိဆောက်တဲ့ပုံစံတွေပေါ့ဒါကတော့သူနဲ့ပတ်သက်တဲ့ဒီ wire စနစ်တွေဘယ်လိုတက်ဆင်ရမလဲနော်ဒီ cloud နဲ့တက်ဆင်ထားတဲ့ဒီလမ်းစဉ်တွေပေးထားတယ်အဲ့ power နဲ့ပတ်သက်လို့ဒီ drone နဲ့ပတ်သက်တဲ့ပေးရတဲ့ power စနစ်တွေမှာတက်ဆင်ပေးထားတယ်နောက်ပြီးဒီ drone ကိုစမ်းသပ်တဲ့ပုံစံတွေမှာပြထားတာဖြစ်တယ်အဲ့တော့ဒီ drone မှာကျတော့ရှို့နော်အလုံးလုံးတဲ့ခါမှာရှို့ကဘယ်လိုအလုံးမလုပ်ဘူးလဲနော်တခါမှာပန်ကာမလဲတာတွေပါရှိတယ် test run လုပ်တဲ့စနစ်တွေကဒီမှာပေးထားတာဖြစ်တယ်ဒါဒုတိယစာအုပ်နော်အဲ့တော့ဒီမှာဒါနဲ့ပတ်သက်လို့ပဲဒီ drone နဲ့ပတ်သက်တဲ့ underwater drone technology drone တိဆောက်တဲ့ဟာတွေဒါလည်းနောက် design တစ်မျိုးဒီမှာပေးတဲ့စာအုပ်တွေကတော့ drone အမျိုးမျိုးတိဆောက်တာတွေအဲ့ဒါနဲ့ပတ်သက်လို့ဒီ drone ကိုတိဆောက်တဲ့အခါမှာလိုအပ်တဲ့ instruction YouTube ဗီဒီယိုတွေရှိတယ်ဒါဥပမာမျိုးဒါကိုယူကြည့်နော် click လုပ်လိုက်တယ်ဆိုရင်ဒါသူ့နဲ့ပတ်သက်တဲ့ drone တိဆောက်တဲ့နီးလန်းစဉ်တွေပေါ့လေအဲ့ဒါနဲ့ပတ်သက်တဲ့ site တွေအများကြီးပေးထားတယ်ဒီအောက်မှာပေးထားတဲ့ဟာတွေကပါဆိုဒီ drone နဲ့ပတ်သက်လို့တိဆောက်တဲ့နီးလန်းတွေနော်သူ့နဲ့ပတ်သက်တဲ့ site တွေအဲ့ဒါတွေ YouTube ဗီဒီယိုတွေအဲ့ဒါတွေပေးထားတယ်ဟောဒါတွေကဘယ်လိုပုံစံမျိုးနဲ့တက်ဆင်မလဲနော်နောက်ကဒီအဲ့ drone မှာရေအောက်မှာသုံးတဲ့ drone ကိုဝယ်ဖို့အတွက်ကလိုအပ်တဲ့အစိတ်ပိုင်းနော်အဲ့အစိတ်ပိုင်းတွေကဘယ်ရဝယ်ရမလဲအဲ့လိုဝယ်ရမယ့်အစိတ်ပိုင်းတွေနဲ့ပတ်သက်တဲ့ light site တွေမှာပေးထားတာဖြစ်တယ်နော်အဲ့ဒါပြီးတိဆောက်မဲ့ပုံစံဒါကတော့ဘယ်လိုပုံစံမျိုးနဲ့အလုပ်လုပ်တယ်လေနော်ထူးအားရတော့ remote control နဲ့အလုပ်လုပ်တဲ့ပုံစံမျိုးပဲအဲ့ဒါနဲ့ပတ်သက်လို့နော် design overview တွေပေးထားတာဖြစ်တယ်သူ့ရဲ့အတိုင်းအတာတွေဒီမှာပေးထားတယ်ပြီးတော့မှဘယ်လိုပုံစံမျိုး floating tube တွေကိုတိဆောက်တဲ့ဟာတွေ mainframe ကိုတိဆောက်တဲ့ပုံစံတွေ battery ကိုအစိတ်ပိုင်းတွေတိဆောက်တာတွေဒါတွေပေးထားတယ်နောက်ပြီးအဲ့ဒါနဲ့ပတ်သက်တဲ့နော်ဒီလိုဒီအောက်မှာသွားတဲ့ဒီမီးနဲ့ပတ်သက်တဲ့တက်ဆင်တဲ့ LED မီးကိုတက်ဆင်တဲ့ပုံစံတွေနောက်ပြီးတော့ကင်မရာကိုတက်ဆင်တဲ့ပုံစံတွေဒီမှာပေးထားတယ်နောက်ပြီး controller စာပေမှာရှိတဲ့ controller ကိုတက်ဆင်တဲ့ပုံစံတွေနောက်ပြီးစာပေ controller တွေပေးထားတယ်နောက်ပြီးတော့နော်သူ့အစိတ်ပိုင်းအမျိုးမျိုးတွေတက်ဆင်ထားတာတွေဒါနဲ့ပတ်သက်တဲ့နော်ဒီ printed circuit board တွေဘယ်လိုတက်ဆင်မလဲနော် controller နဲ့ပတ်သက်တဲ့တက်ဆင်နည်းလမ်းတွေဒီမှာပေးထားတယ်ဒီအဲ့ controller နဲ့ပတ်သက်တဲ့ circuit တွေ code တွေအဲ့ဒါတွေပေးထားတယ်အဲ့တော့ဒီ trust ပေးတဲ့ဟာတွေပေါ့လေဒီမှာပေးတဲ့ဟာ thruster ကတော့ဗာလဲဆိုတော့ horizontal thruster ကနော်ဒီရေပြင်ကြီးတိုင်းသွားတာ vertical thruster တော့အပေါ်အောက်ကိုရွေ့သွားတာအပေါ်အောက်ရွေ့သွားတာနဲ့ရေပြင်ကြီးတိုင်းကိုအရှေ့နောက်သွားတဲ့အဲ့ဒီ circuit နော်အဲ့ဒီ motor အဲ့ဒီ motor နဲ့တိဆောက်တဲ့ပုံစံတွေအဲ့ဒါ circuit board တွေပြထားတယ်ဒီဒါနဲ့ပတ်သက်လို့ဂေးဘယ်လိုစော်ရမလဲเนาะအဲ့ဒါလေးပေးထားတယ်နောက်ပြီးသူဝါယာဆက်တွယ်တဲ့နီလန်းချိန်တွေပေးထားတယ်ဒါကတော့ခုနပြောတဲ့ပန့်တွေเนาะပန့်တက်ဆင်တဲ့ဟာတွေပန့်တွေအဲ့မှာပန့်မော်တာတွေတက်ဆင်တဲ့ပုံစံမျိုးတွေပေးထားတယ်ဒါ drone နဲ့ပတ်သက်တဲ့เนาะတိဆောက်တဲ့မော်တာမျိုးမျိုးနဲ့ပတ်သက်လို့ဘယ်လိုပုံစံမျိုးပဲသွားမလဲเนาะအဲ့ဒါပေါ့နောက်တစ်ခုက underwater robot ဒါဒီစာအုပ်ကတော့ underwater robot တိဆောက်တဲ့เนาะဟို physics စာအုပ် underwater robot နဲ့ပတ်သက်တဲ့အဓိကနော် theory ပေါ့လေဒါပြထားတဲ့ instruction နောက်က low cost underwater robot ကိုဘယ်လိုတည်ဆောက်မလဲဒါကတော့ technical paper ပေါ့ low cost underwater robot ကိုတည်ဆောက်တဲ့ technical paper အဲ့ဒါဒီမှာပေးထားတာဖြစ်တယ်နောက်ပြီးဒါနဲ့ပတ်သက်လို့ motor control system တွေ
ထိန်းချုပ်တဲ့ motor control system တွေဒါနဲ့ပတ်သက်လို့ marine control system ကတော့ဒါကဒီကပို့ပြီးအဆင့်ပုံမြင့်တာပေါ့လေဒီရေကြောင်းမှာသုံးတဲ့သင်္ဘောတွေမှာသုံးတဲ့ဒီ control system နဲ့ပတ်သက်တဲ့ဟာတွေ underwater vehicle နဲ့ပတ်သက်တဲ့နော်စာအုပ်အဲ့ဒါပေးထားတယ်အဲ့ text book ပေါ့အဲ့ text book မှာပေးထားတာတော့ brain vessel တွေ design ပုံစံတွေနောက်သူ့ရဲ့ပတ်သက် dial တွေအဖက်တွေနောက်ပြီးတော့လေတို့ဘာလို့နဲ့ပတ်သက်လို့လာရင်ဘယ်လိုလုပ်မလဲနော်အဲ့ဒါနဲ့ navigation system တွေဒါတွေကတော့ပို့ပြီးတော့နော်အဆင့်နဲ့ပိုမြင့်တဲ့အဆင့်ပေါ့အခုထိကျွန်တော်ပေးထားတဲ့ဟာတွေကဒီသူ့ underwater drone နဲ့ပတ်သက်တဲ့နော်ဒီစာအုပ်စာတမ်းတိဆောက်တဲ့အခြေခံတိဆောက်တဲ့ဒီနီလန်တွေနောက်တစ်ခါအဲ့ဒါနဲ့ပတ်သက်တဲ့နော်အခြေခံ theory ပေါ့ဒါကတော့ဝယ်လို့ရတဲ့ပစ္စည်းတွေဒီ underwater drone ကိုမှကိုကဝယ်မယ်ဆိုရင်ဘယ်ကနေဝယ်ရမလဲအဲ့ဒီ site တွေပေါ့လေအဲ့ site တွေက underwater drone ကိုဝယ်လို့ရတဲ့ site တွေနော် underwater drone ဝယ်လို့ရတဲ့နေရာတွေဒီ site မှာရှိတဲ့ link တွေကို click လုပ်လိုက်ရင်သက်ဆိုင်ရာ site တွေတွေ့မယ်အဲ့ site တွေကလာတစ်ဆင့်เนาะ drone ကိုဘယ်လိုဝယ်မလဲဒါဆိုရင်ဒါ underwater drone ကိုဝယ်တဲ့เนาะနေရာပေါ့ဘယ်ကဝယ်လို့ရမလဲเนาะအဲ့ဒါနဲ့ပတ်သက်ပြီးတော့ instruction သူ contact လုပ်လို့ရတဲ့နေရာမျိုးတွေဒါကတော့တကယ်ဟိုစနစ်တွေပေါ့လေတကယ်ဟိုအကောင့်သားလုပ်ထားတဲ့ဒီ drone နဲ့ပတ်သက်တဲ့ဟာတွေအဲ့ drone တွေကိုဘယ်က underwater drone ကိုဘယ်ကဝယ်မလို့ရမလဲเนาะဆိုတော့ကျွန်တော်ပထမပြခဲ့တဲ့ဟာကတော့ကိုယ့်အကူတိဆောက်တဲ့ပုံစံကိုယ့်အကူတိဆောက်တဲ့ပုံစံအဲ့ဒါပြောထားတယ်ဒါတွေကတော့သူ drone ကိုဝယ်လို့ရတဲ့နေရာတွေပေါ့လေဒါ ready made ပေါ့ market မှာရောင်းနေတဲ့ဟာတွေเนาะအဲ့ဒါနဲ့ပတ်သက်တဲ့ဈေးကတော့အမျိုးမျိုးပေါ့ drone ကြီးရင်ကြီးလို့တော့ဈေးကများတယ် drone ခတ်သေးသေးတော့ဒေါ်လာ1000ခန်းလောက်နဲ့တော့ရတယ်เนาะအဲ့ဒါမျိုးတွေရှိတယ်ဒါကတော့ဘယ်ကဝယ်လို့ရတဲ့ပုံစံမျိုးတွေဒါကတော့အဲ့ဒီ ultimate guide ပေါ့ underwater drone technology နဲ့ပတ်သက်တဲ့ဒီ guide တွေဘာတွေသိဖို့လိုလဲဆိုတာတွေเนาะဒီ drone နဲ့ technology နဲ့ပတ်သက်တဲ့အကြောင်းအရာတို့เนาะသူနဲ့ပတ်သက်တဲ့ general specification တွေနောက် underwater camera တွေအကြောင်းတွေဒါတွေပြထားတယ်အခုထိပြောတဲ့ဟာကတော့ဒီ drone technology နဲ့ပတ်သက်လို့เนาะတိဆောက်ရမယ့်အစိတ်ပိုင်းတွေသူနောက်ပြီးတော့သူနဲ့ပတ်သက်လို့ဘယ်လိုတက်ဆင်ရမယ်ဆိုတာတွေဟိုအစိတ်ပိုင်းဘယ်ရောက်ဝယ်ရမယ်ဆိုတာတွေရယ်เนาะနောက်တစ်ခုကတော့ခုနပြောတဲ့ military grade မဟုတ်ပဲတကယ် market မှာသုံးလို့ရတဲ့ drone မျိုးတွေကတော့ဘယ်လိုနေရာမှားရမယ်ဆိုတာတွေเนาะအဲ့ဒီ site တွေပြထားတယ်ဒီစာအုပ်တွေကြည့်လို့ရတယ်အဲ့တော့ဒီ drone နဲ့ပတ်သက်တဲ့အစိတ်ပိုင်းတွေကတော့ underwater drone pass ကမှာကြည့်လိုက်ရင်ဒါ drone နဲ့ပတ်သက်တဲ့အစိတ်ပိုင်းတွေ drone မှာသုံးတဲ့အစိတ်ပိုင်းတွေသူ့မှာရှိတဲ့เนาะအစိတ်ပိုင်းတွေကိုဘယ်ရမှားလို့ရမလဲเนาะမှားလို့ရတဲ့နေရာတွေအဲ့မှာရှိတဲ့ circuit တွေသူ့မှာရှိတဲ့အစိတ်ပိုင်းတွေရဲ့ဝယ်လို့ရတဲ့နေရာတွေသူ့မှာရှိတဲ့ motor တွေဝယ်လို့ရမယ့်ဟာတွေဒါ underwater drone pass တွေဒီလိုပဲထို့သူပဲထောက်ချတဲ့ design เนาะအဲ့မှာ underwater drone မှာကျတော့အဓိကကတော့ brushless DC motor တွေအသုံးပြုတယ်အဲ့အသုံးပြုတဲ့ဒီ brushless DC motor တွေနဲ့ပတ်သက်တဲ့ design system အဲ့ဒါနဲ့ပတ်သက်လို့ဝယ်ယူတဲ့စနစ်တွေသူနဲ့ပတ်သက်တဲ့အကြောင်းအရာတွေမှာပြထားတယ်။နောက်ပြီးအဲ့ဒါနဲ့ပတ်သက်တဲ့ underwater drone နဲ့ပတ်သက်တဲ့ equipment တွေပစ္စည်းကိရိယာမျိုးမျိုးပေါ့လေ။ drone နဲ့ပတ်သက်တဲ့ပစ္စည်းကိရိယာတွေအဲ့ဒီမှာအစိတ်ပိုင်းပစ္စည်းတွေပေါ့သူနဲ့ပတ်သက်လို့ inspection လုပ်တာမျိုးတို့နော်ဒါမျိုးနဲ့ပတ်သက်တဲ့အစိတ်ပိုင်းတွေနောက်သူနဲ့ပတ်သက်တဲ့ control panel နော်တိဆောက်တဲ့ပုံစံမျိုးတွေသူ့မှာရှိတဲ့ sonar နဲ့ပတ်သက်တဲ့ကိရိယာမျိုးတွေနော် light တွေ camera တွေတိဆောက်မှုတွေ navigation system မျိုးတွေနော်အဲ့ဒါတွေ battery တွေ charger တွေcontroller အစိတ်ပိုင်းတွေဒါတွေကဒီ underwater drone နဲ့ပတ်သက်တဲ့အစိတ်ပိုင်းမျိုးတွေနော်အဲ့ဒါတွေပေးထားတယ်ပြီးတော့မှဒါနဲ့ပတ်သက်လို့ short video ကြည့်မယ်နော်အဲ့ video တွေတိဆောက်တဲ့ video တွေမှာပေးထားတယ် Hi, I'm Philip. I'm Peter. And this is a free printed underwater drone. But how is it possible that it can dive to even 85 meters underwater? How can you make it twice as fast with just one simple trick? And how do I build The drone is called CPS-5, and in the CPS-5 online course, we've answered all of these questions. But the DIY course is not only all of the 3D models, bill of materials, software and the documentation.
We guide you through the entire building process with the assembly manuals. We explain the engineering behind all of the decisions with videos and diagrams, and talk specifically how could you build it differently in every chapter. Yes, we've been working on this for basically 4 years. After you finish the course, most importantly, you'll get the knowledge which we've gained while making about 14 prototypes of this drone. And it will definitely prepare you for all kinds of other engineering projects. But if you ever get stuck when making the CPS-5, you will have our full support. Of course, you'll also have a fully functional drone for all kinds of inspections, explorations, or just for fun. If you need to try out the course first, sign up for the free sample now and get access to the entire bill of materials. In the sample, Peter also teaches you about the most important components which make the drone work underwater. Cheers and have fun making underwater drones! underwater drone တည်ဆောက်တဲ့ပုံစံ နောက်တစ်ခုကြည့်မယ် Capital Electra X. Siemens Cloud native electrical CAD software simplifies the intricate process of electrical design, providing unparalleled speed, convenience, and efficiency. Capital Electra X. Welcome everybody to the Drastic G channel. Today we've got an exciting video. Normally we just go treasure hunting with magnets and grappling hooks, but today I brought my very own little submarine. This is how I can see what's in the water before I fish it. I've got a GoPro camera on with a torch, then I've got a little Wi-Fi camera so I can see from the control box what's under the water. Then obviously you've got the motors and propellers. I'll briefly show you how I made it in this video, but if you want to see the full build video, that's on my second channel called Drastic G Projects, and I'll link to that video in the description and at the end of the video.
almost finished the drone and a buddy fell off the workbench and broke the propellers. The propellers took a few weeks to come from China. I want to test it this weekend, so I'm going to have to bodge it with a bit of hot glue and see if I can get these attached. ARD ဒေသတို့ရခိုင်ဒေသတို့ကရေကြောင်းကနေပြီးတော့သုံးဖို့လည်းအများကြီးရှိတယ်။ရောင်းလို့ဒီအာနာဝါဒဒုံးနဲ့တာနိုင်ပြီးရရှိဖို့ပဲတော့သူ့ရလိုက်အာနာဝါဒဒုံးတက်Hey, jobs are good in. All I've got to do now is test the drone out in the water and get it balanced, because with the cameras on the front it might be nose heavy, but I'm going to test that in a big tub of water. This is Amazon's new money-making app. Let me show you how it works. The app is called Audible. It's created by Amazon. Water, get it balanced, and then we'll get it in the roofers. So I just come to the first lake to test out the drone, but the visibility is really bad because of the recent rains. So I'm going to try a river and hopefully the visibility is better. So my second location is this canal. It has recently been dredged, so I don't think I'm going to find much. So I just want to see if the submarine actually works, and this is probably the best chance I've got to actually see it working. So let's try it out. So I'm just putting the GoPro in the waterproof camera case. Recording. Make sure it's sealed. Yep. Set it at an angle so I can see down. That's on. I'm going to plug the battery on. So, negative, positive. Ethernet cable's on. Whoop. Got start already. So we're going to switch the Wi-Fi camera on. As soon as it turns blue, then I have to put the Wi-Fi on my mobile phone. Connections. IntScam, which is that one, it's on. Now I have to find the app. IntScam app. It's connected. There we go. Yeah, I'm going to have to modify that. It's because every time I close the lid it knocks it down, so needs a bit clean. Yeah, look at that, I can see. That's weird. Anyway, let's get it tested out.
go for it. Let's get this tether out. Oh, mud everywhere. So I didn't put the light on the camera. Put the light on so we can see. Look at that. Let's do it. She's moving. It's working. That's brilliant. Turning right. Very slow. Let's forward. See if we can dive. Where she's going. Let's stop that. Let's send it down. So it's going down a bit. It's going down slowly. It's not the fastest thing in the world, but I want it a bit more buoyant so it can actually come up. If obviously the power died, I want it to float to the top. drone ကိုရေအောက်မှာစမ်းတဲ့ပုံစံပေါ့လေဒီဆောက်ပြီးတဲ့အခါမှာရေအောက်မှာစမ်းတယ်ရောက်ကင်မရာနဲ့ကြည့်ပြီးတော့စမ်းတယ်So now I've got a few issues with the submarine. I know I need a prop guard, I even need more powerful motors, preferably brushless or smaller propellers, and there's a few little tweaks I need to make before I go on to make a bigger and better version of this. If you've got any suggestions for the next submarine I make, let us know in the comments below. If you want to see more crazy videos like this, don't forget to subscribe and click the notification bell, and then you get notified every time I upload a video, which is generally Wednesday at 6 PM in the evening. အခုเนาะဒီညကျွန်တော်ပြောပြတဲ့ဟာကတော့ underwater drone technology ရအောင်ပြောတယ်အထူးပြကတော့ဒီရခိုင်အာရခဒေသမှာရှိတဲ့เนาะရေပြင်ကိုစိုးမိုးနိုင်ဖို့ရဲ့နောက်ပြီးတော့ဒီလိုမျိုးဝကျွန်းပေါ်မှာရှိတဲ့ရေပြင်ကိုစိုးမိုးနိုင်ဖို့ပါဆိုရင်ဒါเนาะအခုလေထဲမှာပုံတဲ့ drone လိုဟာမျိုးတွေပဲ underwater drone တွေလည်းเนาะအရေးကြီးလာလိမ့်မယ်ဟောအဲ့ဒါကြောင့်မလို့ဒီ underwater drone technology ကိုတင်ပြတာဖြစ်တယ်ဒါပေမဲ့တခုရှိတာက drone ကရေထဲမှာကြောက်ပင်လယ်ထဲမှာကြောက်လှိုင်းတွေပါတွေတော့သွားတဲ့ဟာတွေကရေစီးလုံးတွေရှိတယ်ဆိုတော့အဲ့ဒီလှိုင်းတို့ဘာတို့အဲ့ဒီရေအားတွေကိုကြော်လွန်နိုင်ဖို့အတွက်နော်လိုအပ်တဲ့ power ရှိဖို့လိုတယ်တို့တော့လည်းပဲဟိုမြစ်တွေထဲမှာဆိုတော့ပို့ပြီးလွယ်တာပေါ့မြစ်ကတော့ဒီလောက်ပင်လယ်လောက်ရေကမကြီးဘူးနော်အဲ့တော့အထီးကတော့ဒီ drone ကိုမှသုံးပြီးနော် underwater drone technology သုံးပြီးတော့ဘယ်လိုပုံစံမျိုးနဲ့နော်ဒီရေပြင်ကိုစိုးမိုးလို့ရမလဲနော်အဲ့ဒါနဲ့ပတ်သက်တော့ idea ကိုနော်ဟိုပေးတာဖြစ်တယ်အဲ့တော့ဒါနဲ့ပတ်သက်တဲ့မှတ်စုကတော့ဘယ်လိုnote စီက information ကဘယ်လိုရအောင်လဲဆိုရင် view.iqitechcollegecom ကိုဝင်လိုက်ဝင်လိုက်ပြီးတော့မှဘာရှိမလဲဆိုရင်အဲ့ဒီမှာနော်ဒီ weekly lesson ဆိုတာကို click လုပ်လိုက်မယ် weekly lesson click လုပ်လိုက်ပြီးရင်ဒါ underwater drone technology ဆိုတာတွေ့လိမ့်မယ်အဲ့ဒီမှာဆိုရင် underwater drone technology เนาะအဲ့ဒါကို click လုပ်လိုက် underwater drone technology တွေ့လိမ့်မယ်အောက်ဆက်ဆင်းသွားတဲ့ဆိုရင်ဘာတွေ့မလဲဆိုရင် underwater drone technology တွေ့မယ်အဲ့ဒါကို click လုပ်လိုက်
click လို့ရရင်အဲ့မှာပေးထားတဲ့စာအုပ်တွေကဆိုရင်သူ့နဲ့ပတ်သက်တဲ့ reference စာအုပ်တွေပေးထားတယ်ပြီးတော့မှအဲ့ drone ကဘယ်လိုတိဆောက်မလဲဘယ်လိုတက်ဆင်မလဲဘယ်ကပစ္စည်းတွေဘယ်လိုဝယ်မလဲပြီးတော့မှအဲ့မှာရှိတဲ့ဗီဒီယိုတွေမှာဆိုရင်တကယ်လုံဆောင်နေတဲ့ဗီဒီယိုလို့ပေးတာဖြစ်တယ်